မြန်မာပြည်ရဲ့အပြောင်းအလဲကာလမှာတက်နိုင်တဲ့နေရာကနေပူးပေါင်းဆောင်ရွက်ဖို့ဆိုပြီးနေပယ်အသီးသီးမှာကျွမ်းကျင်အောင်မြင်နေကြသူမြန်မာလူငယ်တွေဟာရန်ကုန်မြို့မှာတွေ့ဆုံခဲ့ကြပါတယ်။ယူပရော်ဖက်ရှင်နယ်ဖိုရမ်ကဘာတွေလုပ်ဖို့စိတ်ဝင်စားနေလဲ။မြန်မာယူပရော်ဖက်ရှင်နယ်ကလပ်ရဲ့အသင်းဝင်တွေထဲမှာပြည်ရင်းကလူငယ်ပရော်ဖက်ရှင်နယ်တွေနိုင်ငံတကာကကျွမ်းကျင်ပညာရှင်တ
အဲ့ဒီပွဲပြီးနောက်ထပ်တပွဲကတော့ကျွန်တော်တို့ကမ္ဘာပေါ်မှာဒုတိယအကောင်းဆုံးနာမည်အကြီးဆုံးဖြစ်တဲ့ဝေါ်တန်ဘစ်နက်စ်ဂရူပေါ့နော်ယူပန်ကတကယ်အိုင်ဗီလိဂ်စကူးကယူပန်အဖွဲ့အစည်းနဲ့ကျွန်တော်တို့ပေါင်းပြီးတော့ကျွန်တော်တို့ဒီမှာပြည့်ရဲ့စီးပွားရေးခန်းကဏ္ဍမှာလူငယ်တွေနဲ့ဘယ်လိုဒီလိုမျိုးနိုင်ငံခြားတကယ်ကဘာကျော်စီးပွားရေးပညာရှင်တွေဒါမှမဟုတ်ကျောင်းပေါ
နိုင်ငံတကာနဲ့ပြည်တွင်းအတွေ့အကြုံကောင်းတွေစုစည်းထားတယ်မြန်မာယူပရော်ဖက်ရှင်နယ်ကလပ်ကမြန်မာလူငယ်တွေဟာထူးခြားမှုအပြင်နောက်ခံအကြောင်းမျိုးမျိုးရှိပြီးကောင်းမွန်တဲ့အုံနောက်တွေပေါင်းစည်းထားတာကြောင့်တူတောင်ဒီလူငယ်တွေစီကပညာပြန်သင်ယူခြင်းလို့ပြောလာသူကကိုအော့စတင်သိမ်းပါ experience ya amazing amazing the girl amazing damo diluria brain ga shin pyo di brain ta khu de ma ka o di genius brain ni a nyai yo paung tha le club so lo le ma pya ta ge o chano ayan proud phit par le time bi ya le ta ge lo u sa pe bo sa bi tin la ba di ye future di younger generation ni bo no pyan mi lo nen ne pyan mi lo po bi lo ka aw thu daw mai ma my pack events ya lo ko wa lo aku ma miss or a miss nai aw le ko tat nai law la la pe ba me dai chai le chai ba le tu idea le le da da bo cha le a le myo ba no pi lo shin le tru sian ne pinya tin chin le di ga tru si ma tru tat tha le pinya aku ma tat tha le pinya le a nyai chi le ai na tru tin chin ma